ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်ခုနှစ်ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူသောတာရောပမတုတ်အကာကိုပေ၍အနှစ်ကိုရှာယံတရားတော်ဘုရားရှင်ကိုရမေကြီးကအနှစ်ရွေးရဖို့သစ်ပင်ပင်မှာအနှစ်ရွေးရဖို့ရာအရေးကြီးတယ်ဆိုတော့ကြောင်းကိုတာရောပမတုတ်ဆိုပြီးဟောတယ်သစ္ပင်ပင်မှာကိုလိုရှိတာကအနှစ်ကိုလိုရှိတယ်လက်ဝင်ရိုးတို့လက်တဘိုးတို့လုတ်ဖို့ဆိုတော့အနှစ်မှာလည်းခိုင်ကြမှာကိုအဲ့ဒီအနှစ်ကိုလိုရှိလို့တော်တဲ့ရှာသွန်းရတော့လေအတိုင်းခဲနှစ်ထင်ပြီးပြန်ခဲ့ရင်လည်းကိုလိုရှိတဲ့အကျိုးပြီးကြမှာမဟုတ်ပါဘူးအပွေးကိုနှစ်ထင်ပြန်ရင်လည်းလိုရှိတဲ့အကျိုးအကာကိုအနှစ်ထင်ပြန်ရင်လည်းမပြီးပါဘူးတဲ့အသားတွေနှစ်ထင်မြင်ရင်မပြီးပါဘူးအတက်ကိုအနှစ်မှန်းသိမှကိုလိုရှိတဲ့အကျိုးပြီးမယ်ရှင်းရရှင်းပါဘူးအဲ့ဒါကြောင့်သာရောပမသုဆိုပြီးကြတာဘုရားသခင်ကိုရမကြီးကသေရချာချာဟောရှာတယ်ဒါကြောင့်ဒကာရမတို့အနှစ်ကိုပြီးဖို့ရာနဲ့အနှစ်ကိုခုတ်ယူမှသာလျှင်ကိုလိုရှိတဲ့အကျိုးကိုမဟုတ်ချကြည့်စေနိုင်တယ်ဆိုပြီးကာလဟောထားတဲ့တရားရှိပြီးကာလမူလပဏ္ဏသပါဠိတော်တကယ်ကျသာရောပမတုတ်တယ်နော်သာရောပမတုတ်ဆိုတာသာရကအနှစ်ပမကဥပမာတဲ့အနှစ်ကိုဥပမာထားပြီးပြပါတယ်အာရုံကုတရားနာလာကြတဲ့ဃာရမတွေမှာတဲ့ဘာကြောက်เสียအကောင်းဆုံးလို့ဆိုတော့ရှင်ဖြင့်ဒီဘဝပရိသေဒီဘဝသုတိပြီးဒီကလာသွားရလို့ရှိဖြင့်သုတိဒုက္ခတစ္ဆာပြီးပရိသေဒုက္ခတစ္ဆာဖြစ်မှာသိကြပါဘာသုတိဒုက္ခတစ္ဆာဖြစ်ပြီးပရိသေဒုက္ခတစ္ဆာဖြစ်မှာသိကြเสียကောင်းဘာကြောင့်လဲဒုက္ခတွေကထွက်ပြီးဒုက္ခရရင်တော်သေးရဲ့ကိုဗျာဘုရားဒုက္ခကထွက်ပြီးဒုက္ခရမယ်ဆိုတော့တခါကျော်ပဲလုံးအမြဆုံးကထွက်တာအဲ့ဒါကြောင့်အခုတရားနာလာကြတဲ့ပုဂ္ဂိုလ်များကုသိုလ်ရရင်လေလို့ဆိုပြီးမနာဘဲနဲ့ပေါ့ဗျာမင်းညာဖုန်ညာကိုမရရအောင်အထုတ်ပြီးအရာကိုပဲငါတို့ယူမယ်ဆိုတဲ့စိတ်ကိုဖြင့်မွေးမိအောင်မွေးကြပါကုသိုလ်ရရင်လေဆိုလို့ရှိရင်ဓမ္မဒေသနာကုသိုလ်ဓမ္မတော်နာကုသိုလ်လေးလောက်နဲ့တင့်တယ်ပြီးဒီကရမနေကြပါနဲ့ဆိုတာကိုလည်းမှားရပါပါ။အခုတရားဓမ္မတွေလောကီဥမာပြကြပါစို့တဲ့။သူများလုပ်ကြလို့လို့ပြည့်စုံဇာယရဏတွေပေါ်များလာကြတယ်။အဲအသင်တယ်လည်းပေးနိုင်ကမ်းနိုင်ကြတယ်။တော်တော့ပြီလို့တင့်တယ်ပြီးမနေပါနဲ့။ဇာတိစရာမရဏမှာထွက်မြောက်လို့ကြပါ။အဲတော်ရက်တို့လူချင်းတူလာပြီပေးနိုင်ကမ်းနိုင်လည်းရှိလာပြီ။တော်တော့ပါပြီသူတို့ကလည်းချိန်မွန်ခံရပါပြီသူတို့ကိုယ်သူကိုယ်ကျင်ရှားလိုက်တဲ့ဒီချိန်လေးရောက်လာတယ်လို့ဒကာဓမ္မတွေကတော့ခရင်းနဲ့ဒကာကျော်တွေကတင်းတိမ်နေလို့မတော်ဘူးဒါဖြင့်တံပြင်ညနဲ့ကိုယ့်ဟာလေးကိုချင်းမြောက်ပြီးဒီကာလကိုယ့်ဟာလေးနဲ့ကိုတော်ပြီလို့ဆိုပြီးဒီကာလမနေလိုက်ပါနဲ့နောက်ကြလာတဲ့ခါကြလို့ချင်းသူ့မာတဲ့ဇာတိဇရာမရဏပါလောဘရာရေးတာအကြီးဆုံးချပြီးကာလ။ဩငါတို့ဖြင့်သီလလေးနဲ့ပြည့်စုံပြီ။သေပြောနေပြောရှိပြီလို့လေ။တရားဓမ္မတို့တင့်တိမ်ပြီးမနေလိုက်ပါနဲ့။မှန်ပါဗျာ။သီလလေးလောက်နေလဲ။တင့်တိမ်နေပါဗျာ။မနေလိုက်ပါနဲ့။လူသားရှိုံနဲ့လည်းတင့်တိမ်မနေပါနဲ့။မှန်ပါဗျာ။သီလပြည့်စုံယုံနဲ့လည်းတင့်တိမ်နေပါဗျာ။သမารီလေးပြည့်စုံသည်ဆိုပြီးကြလာတယ်သမารီစကန်းတော့ဖြင့်တို့တော်ရဏီရကြပေါ့လို့လဲတင်းတိမ်မနေလိုက်ပါနဲ့ဇာတိဇရာဗျာတိမရဏသောကပရိဒေဝမလွတ်သေးပါဘူးဒါကြောင့်မတင်းတိမ်ခင်တာတင်းတိမ်မှဆိုးတဲ့အတွက်အနှစ်မဟုတ်တာကိုအနှစ်လို့ယူမှဆိုးတဲ့အတွက်ကိုရောကြီးကသာရောပမသုတ်ဖို့ရှင်းညရှင်းပါဘူးဒါဖြင့်လူချင်းတူတူပေးနိုင်ကန်းတန်ယုံနဲ့လည်းတင်းတိမ်မနေပါနဲ့မှန်ပါပါဘုရားတင်းနံပါတ်ကနော်သီလလုံးကျုံယုံနဲ့လည်းတင်းတိမ်ယုံပါဗျာတမာရီဒီကမျှနဲ့တင်းတိမ်ယုံပါဗျာ
ဟာအမြင်ချင်းဒိဗ္ဗစကုညာရတာမျှနေလေဟေးဒါဖြင့်ဒီလိုလုပ်ကြပြီတော့မဉ္ဉံဘုံညာရမှာတင့်တယ်ကြပါသဘောကျပြန်ပြောပါဦးမယ်ဓမ္မတို့လူချင်းတူလူချင်းနဲ့နေနိုင်ခံရပြီးထိုက်တန်တော့ပေးနိုင်ကမ်းနိုင်တာနဲ့လေတင့်တယ်မနေပါနဲ့သီလကိုစောင့်တည်နိုင်ပြီးဒီကရဖြည်းဖြည်းချင်းချင်းနေနိုင်တာနဲ့လေသမာဓိကြီးကြီးကမျှနေလေဒိဗ္ဗစကုဆိုတဲ့အထင်ပေါက်အမြင်ပေါက်နေလေအေးဒါကြောင့်ဗျာဓမ္မတို့မဉ္ဇဉ်ဖုန်ညာနိဗ္ဗာန်အောင်ပြုနိုင်တဲ့ဉာဏ်ရလာမှတင့်တယ်ရပါလို့ပြောလိုက်ပါဘုရားအဲ့ဒီမှာပိင်္ဂလကွတ်ဆဆိုတဲ့သာသီပြည်ရေရောင်းကြောင့်မောင်ဖျားသခင်ကိုရမေကြီးသရင်သုံးပြီးကြတာကနေတဲ့ခါမှာပိင်္ဂလကွတ်ဆဆိုတဲ့ဘုန်းနာကအရှင်ဗျာလောကကြီးထဲမှာမဂ္ဂလိကောသာရပုရဏကတ္တဝသိန်းကြီးဆိုတဲ့ဆရာကြီးတွေဖျားလို့ပြီးကြတာကနေကြတာတချို့လဲပြည့်တယ်လို့ပြောကြတယ်အလုံးစုံကုန်တချို့လဲမကြည့်ဘူးလို့ပြောကြတယ်ဗျာအဲ့ဒါဘယ်လိုမှတ်ရမှာတော့သူကငဲလိုက်ဘုရားတွေကဘုရားဘုန်းကြီးကဘုရားတွေကသိညာအဲ့ဒီဘုရားတွေပုံစံထားပြီးဒီကလာသူကငဲလိုက်တချို့ကလည်းအလုံးစုံကုန်ပြီတချို့ကလုံးလုံးစုံမသိဘူးလို့ပြောကြပါတယ်ဗျာအဲ့တော့ဘယ်ပုဂ္ဂိုလ်ဒီပြုပြီးဘယ်ပုဂ္ဂိုလ်ကိုယ်ွယ်ရှိကပြီးဘယ်အမှန်ယူမှာပါလိမ့်မလဲလို့ပြောတော့ဘုန်းနာမင်းမေးတယ်ငါမဖြေဘူးကွာမင်းမေးတယ်ငါမဖြေပါဘူးကွာငါဟောတဲ့တရားကမင်းနဲ့ထောင်ပါဟောတယ်ဖြေခြင်းမဖြေဘူးငါကဘုရားမဟုတ်ဘဲနဲ့ဘုရားလုပ်ပြီးဒီကရနေကြတာလေအလုံးစုံမသိဘဲနဲ့သိတယ်လို့တောင်းခံနေကြတာလေဖြစ်ပါတယ်အဲ့တော့ကွာတဲ့တော်တဲ့လူတယောက်သွားတယ်ကွာတဲ့တော်တဲ့မှာအမှန်အဖြောင်းနဲ့ဆိုအနစ်လိုခြင်းလို့သွားတယ်ကွာအနည်းလိုရင်တော့သွားတဲ့ခါကြလို့ရှိရင်ဖြင့်กว่าတဲ့ဓမ္မကံပြီးကြတာတော်ရင်ဖြောင်းဆိုတဲ့ပင်ကြီးသွားပြီးကြတာဟောခုတ်တယ်လဲလိုက်လဲလိုက်ပြီးကြတာအကိုင်းခက်တွေထမ်းပြန်ပြီးကြလာသူလက်ဝင်ရုပ်လို့ဖို့သဘောလို့ဖို့ဆိုပြီးပြန်သွားတယ်အဲ့တော့ဘိက္ခာတိကြလိုက်မှာတဲ့ပုဂ္ဂိုလ်ကဘယ်လိုတွေးလိုက်ကြတော့ဆိုဩဒီပုဂ္ဂိုလ်ကအနည်းလိုခြင်းလို့ပြောတဲ့လာလိုက်ကြစားအနည်းမရပဲနဲ့အကိုင်းကဲ့တွေချမ်းပြီးဒီကလာပြန်သွားတဲ့အတွက်အိမ်ကျတော့လဲဝင်ရုပ်လို့လည်းခါကြလို့ရှင်းလဲဝင်ရုပ်လို့နဲ့ဖြင့်သူအထမြောက်တော့မှာမဟုတ်ဘူးလို့တည်ကြလိမ့်မှာတဲ့ပုဂ္ဂိုလ်ကလည်းဒီလိုပြစ်တင်မှာပဲမတင်ပေဘူးလားတင်ကြလိမ့်မယ်နော်အနည်းလိုရှိလို့လာတာဒကာရမတော့အကိုင်းကဲ့ချမ်းပြန်သွားတဲ့ဆိုတဲ့ကလူရကိစ္စပြင်းမြောက်ခြင်းလို့ရောက်ပါအဲ့ဒီလိုဖြစ်ပါလေကွာတဲ့တရားဓမ္မတွေလည်းဒီတိုင်းပဲမှန်ပါပါဗျာသံဃာကြီးတွေမှာငရေကတက်လာတော့ကခါခါတော့ငရေကတက်လာကြတဲ့ပုဂ္ဂိုလ်ကများတော့ငရေကတက်လာတဲ့ခါငါတို့ဒီလူပြည်မှာဆရာကောင်းသမားကောင်းဘုရားကောင်းတွေ့လို့ရှိရင်ဖြင့်ဇာတိကရမရဏတွေမှာလွတ်ရကျွတ်ရကျိုးစားပါတော့မယ်အနှစ်သာရဖြစ်တဲ့တရားယူပါတော့မယ်ဆိုပြီးဒီကလာတက်လာခဲ့ကြများတော့လေလူပြေရောက်လာတဲ့ခါကြလို့ရှင်များအနှစ်မသိဘဲနဲ့ဖြစ်ပြီးဒီကလာနေတော့သူများလို့ကြရလို့သူများကိုင်းကြလို့ကိုင်းပြီးခီးဝဲရဲ့တော်တန်ဖြောက်တိုက်ကလေးဒါလေးကားလေးနဲ့နေနေထိုင်နေပြီးဆုံးမဖြင့်တော်သေးရဲ့ဆိုပြီးဒီလောက်နဲ့တင်းတိမ်နေလို့ရှိရင်လေဒကာရမတို့တော်တဲ့အနှစ်ရှာတဲ့ပုဂ္ဂိုလ်အကိုင်းခဲချမ်းပြန်တာနဲ့တူလိုက်လေခြင်းတပည့်ကြပါအနှစ်လာရှာတာဘာချမ်းပြန်ပါလိမ့်တကယ်ဒီယနေ့ရသွားရှာတာလားမရပါဘူးဗျာဒါပေမဲ့အင်းကျတော့သူလဲဝင်ရိုးတွေလဲဘိုးတွေလောက်တဲ့အခါကျတော့အဲသူ့ဒုက္ခပေးဖို့ဖြစ်ပါဖြစ်ပါပါဗျာတဏှာကျိုးရတော့မယ်ကျိုးရပါပါဗျာအဲ့တော့နေ့လိုရှိလို့လာညတော့လည်းအကိုင်းခဲချမ်းပြန်ကြလို့ဒီကဓမ္မတွေရဲ့ကိုယ်လူဖြစ်ကျွတ်နှပ်ပြီးနေနေကြနေရှိပြီးလူပုံတွေမှာလူတစ်လုံးဖြစ်ပြီးတို့ပါဘူးရဲ့ရှိတော်တုံးဆိုပြီးဒီကလာတဲ့အကိုင်းချမ်းပြီးဒီကရမပြန်လိုက်ပါနဲ့အနှစ်မဟုတ်သေးပါဘူးအကိုင်းချမ်းပြီးအနှစ်ကအနှစ်မဟုတ်သေးပါဘူးတဲ့ဒကာရမတို့ဒါစဉ်းစားရမှာမိမိကိုယ်ရောချင်းရောဩငါကိုယ်ရုပ်ကိုရှင်လောက်လာလို့တော်တော်ရဲ့သူများဒီလိုကိုယ်ရုပ်ကိုရှင်မလုံနိုင်တဲ့ပုဂ္ဂိုလ်တွေဆိုင်တို့တော်ရဟဆိုပြီးပုဂ္ဂိုလ်ချင်းရောသူတော်ကနှိမ့်ချပြီးကလာဒါနဲ့ချိန်ကုန်နေကြမယ်ဆိုတကကြွယ်အကိုင်းချမ်းပြန်ပြန်ပါဘုရား
အနှစ်ရလားမရပါဘူးဗျာအင်းမနဲ့နာဘူးလားနဲ့နာပါဘူးဗျာအနှစ်ကိစ္စကိုသုံးလိုက်မယ်ဆိုတော့သုံးလို့ဖြစ်သေးရဲ့လားမဖြစ်ပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာလည်းယခုတော့ဖြင့်ဒီပါရီထိုက်တန်တဲ့ပုဂ္ဂိုလ်လည်းကောင်းကြထိုက်တန်တဲ့တချို့လည်းမကောင်းကြဘူးကောင်းကြတဲ့ပုဂ္ဂိုလ်ကဤမြလောက်လူကုန်လည်းမှာကြောက်တင်းနေတယ်ဖော်ဝေယားနဲ့ကားနဲ့တိုက်နေအရင်နည်းနဲ့နေနိုင်တယ်ရှင်ဖြင့်လူအောင်တော့မကြဘူးတော်သေးရဲ့ဟေးချိုးပြီးတဲ့ကာလမိမိကိုယ်ချင်းမြောက်သူတစ်ပါးဒီလိုမှမဖြစ်လို့အမနဲ့အားထုတ်နေရတယ်ဆိုတာလေသူတော်နှိမ့်ချပြီးတဲ့ကာလကိုယ်ဟာလေးနဲ့ကိုယ်တင့်တိမ်နေလို့ရှိရင်ဖြင့်အနှစ်လားရှာတယ်ငရဲကလာတော့မှအနှစ်ရှာမလို့လာကြတယ်အနှစ်ရှာမလို့လာကြတယ်ဥစ္စာဒီကြတော့အကန့်ခဲထမ်းပြန်သွားတော့လူရကိစ္စမပြီးတော့ဇာတိစရာမရဏဇာတိမရဏญาติทุกข์ปริเทวะทุกข์โทมนัสสะกระติลบป่ะไม่ลบป่ะครับเว้นเนี่ยจะไม่ลบป่ะเลยมั้ยสรุปมาตีนเต็งก้าวหน้าเนี่ยตีนเต็งเปลี่ยนรู้ไม่ลบป่ะอเน่ไม่อยากรู้ป่ะเนี่ยไม่ลบป่ะพอจะพอครับบ่ไม่อยากไม่อยากสังสารจะบ่สังสารจะบ่เดี๋ยวธรรมะรู้ตีเปียวพี่แล้วเค้าเนี่ยก็ดูตะลงพี่เห็นตีเปียวบ่พี่กว่าดาวก็ต้องเนี่ยน้องนี่สิเนาะအဲ့ဒါတော့လည်းတင့်တယ်ဒီကရမနေပါနဲ့လို့ဆိုတာကိုတင့်နာမပြောလိုက်ပါဘုရားတယောက်သောပုဂ္ဂိုလ်ကလည်းဒကာကြီးတော်တဲ့ဝင်လာဒီကရအနစ်ရှာပါတဲ့ဥစ္စာအပွေးတွေခုတ်ပြီးဒီကရဒါလဲဝင်ယူဒါလဲတဘို့လုံးမယ်ဆိုပြီးပြန်သွားတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနစ်သိတဲ့ပုဂ္ဂိုလ်ကဩဒီလိုကအနစ်ရှာလာတာအပွေးတွေထမ်းပြန်သွားတယ်မှန်ပါပါအဘိုးရေခံပြန်သွားတယ်အိမ်ကြတာသူလဲဝင်ရုပ်လုံးမယ်လဲတဘို့လုံးမယ်ဆိုလို့ရှိရင်ကောင်းကောင်းကြီးဒုက္ခဖြစ်စီရဲ့လေမျက်စိမြင်တဲ့ပုဂ္ဂိုလ်ကအနှစ်သိတဲ့ပုဂ္ဂိုလ်ကတော့မပြောဘူးပြောပါဘူးပြောကြတယ်နော်အဲ့တော့ပြောတဲ့တိုင်းလည်းသူဒုက္ခရောက်အောင်မမသိရဘူးနော်သူကဘာမသိရတော့ဘူးဆိုတော့အနှစ်မသိတာဒုတိယပုဂ္ဂိုလ်ကဘာမသိပါလဲအနှစ်မသိပဲဖြစ်နေတယ်ဆိုတာသိကြဘူးလားဒီမှာလည်းထုတ်ယူပဲတဲ့ငါတို့ဒီအပေကတက်လာတုန်းကဇာတိကရာပြောခြင်းမရဏသောကပိကေဝဒုက္ခဒေါမနစတို့လွတ်ရငြိမ်းရသိမ်းရပဲကျိုးစားရတော့မယ်ဆိုပြီးတက်လာပြီးဒီလာလေးနဲ့တင့်တိမ်ဒီတကာလာတို့တော့ဖြည့်တဲ့ရွေးလေးကြီးတော့အင်းလေးသရင်ရှစ်သရင်နဲ့ပဲနေရတယ်တလောက်ဆိုရင်သေးပြောပြီးလို့ဆိုလို့ရှိရင်ဖြင့်တဲ့ဇာတိကရာမရဏဇာတိတို့ကလွတ်ပါမလွတ်ပါဘူးခင်ဗျာမလွတ်သေးတော့ဘူးတဲ့ခေါင်းကအပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ် ਨੇ တူလေးရဲ့ကွာတူပါဗျာဘုရားကဘုရားကဘင်္ဂလာဝတ်ဆရာအပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ် ਨੇ တူလေးရဲ့ကွာအပွေးထမ်းပြန်သွားတော့လက်ကိစ္စပြီးပါမပြီးပါဘူးခင်ဗျာမလိုလားဗျာတူပါဗျာအေးဒါသဘောကျကြကျပါဒါကြောင့်ခွန်ကြီးတို့တရားဓမ္မဒီမှာသီလအထက်တက်ဖို့ရရှိသေးတဲ့ဥစ္စာသီလလေး ਨੇ တင့်တိမ်ပြီးနေလို့ရှိရင်ဘုရားကအပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ် ਨੇ တူတူကွာမှန်ပါဗျာ။ဘာလဲ။အကိန်းထမ်းပြန်သွားတဲ့ပုဂ္ဂိုလ်တဲ့တော့သာတော့ဗျာ။သာပေမဲ့လေယာကိစ္စပြီးပါ့။ပြီးပါဗျာ။အေးဇာတိဇရာဗျာဒီမရဏသောကပရိဒီဝဒုက္ခဒေါမနသာတော့လွတ်ရလွတ်ရေးကြွရေးကဝေးနေပြီ။မှန်ပါဗျာ။မဝေးဘူးလား။ပြီးပါဗျာ။အဲ့ဒါကြောင့်အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ် ਨੇ တူတူကွာတဲ့နောက်လဲအလုတ်လုတ်လိုက်တဲ့အခါကျလို့ရှိရင်ဒုက္ခလာလာကြီးရောက်တော့မယ်။မှန်ပါဗျာ။မရောက်ပြန်ဘူးရောက်ပါပါဘုရားအဲ့ဒါမျက်စိမြင်တဲ့ပုဂ္ဂိုလ်ကဒီလိုပြောပါတယ်ကွာဘုရားပင်္ဂလကွတ်ဆဘုံနာဟောနေပါပါဘုရားတရားတော်ပုဂ္ဂိုလ်ကတည်းကသိတော်တဲ့ဝင်လာပြီးဒီကလာနှစ်ရှာလာတယ်နော်သူကနှစ်နဲ့နှစ်မှမကွဲတဲ့ပုဂ္ဂိုလ်ဖြစ်တော့ဘူးတဲ့သစ်ပင်ကအကာရီထမ်းပြီးကလာလဲဝင်ရလဲတဘောလုံးမယ်လို့ထမ်းပြန်သွားတော့မျက်လုံးမြင်တဲ့ပုဂ္ဂိုလ်ကတော့မတွေးဘူးဟောဒီလူဟာနှစ်နဲ့ကာမမကွဲချဘူးအိမ်ကြလို့ရှိရင်လဲဝင်ရလဲတဘောလုတ်ခဲ့ပြီရှိတော့ဒါဒီကားလို့ဆိုလို့ရှိရင်သူအကျိုးမပြည့်တဲ့ပြင်သူဒုက္ခရောက်ဖို့ဖြစ်ရှာတော့မယ်မတွေးဘူးအင်းဒီတွေးတဲ့ပုဂ္ဂိုလ်ဟာနှစ်သိတဲ့ပုဂ္ဂိုလ်ဘူးဘူးပါလိမ့်လားနှစ်သိတဲ့ပုဂ္ဂိုလ်ဟာဒီလိုတွေးလိုက်ပါလေနောက်လောက်ကြည့်တဲ့အခါကျတော့ဒီကားသေးလက်ကိစ္စပြီးပါမှာမပြီးပါဘူးမပြီးတဲ့ပြန်မှလောက်တာကပင်မှန်ပြီနည်းနည်းလေးလဲဆွဲကြည့်တဲ့အခါမောင်းကြည့်တဲ့အခါဒီအခါတွေကဝန်တင်ကြည့်လိုက်တဲ့အခါဖြတ်ကနေကျိုးသွားမှာပေါ့ဘယ်မှာသာရင်ကိစ္စပြီးနိုင်မှာမပြီးပါဘူးအဲမပြီးနိုင်တဲ့အချိန်လေးရောက်သွားတော့အနစ်တိတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ဟာ
အကာနဲ့ကြင်ပြီးသွားလေရဲ့ကွာလို့မဆိုရဘူးဆိုရပါလေသဘောပါကြအကာနဲ့ကြင်ပြီးရှင်းနေရောအဲ့ဒါဘုရားခင်ဗျာတို့မြတ်ကြီးကဘုရားဓမ္မတို့သမထလေးနဲ့တင်းတိမ်မနေနဲ့လို့ပြောတာသဘောကြသမထလေးနဲ့တင်းတိမ်မနေပါနဲ့လို့ပြောလိုက်ကြပါပဲဘာနဲ့ကြောင်ဒါတော့ကသမထဆိုတာမျိုးကဓမ္မတို့ခဏပြက်သွားတယ်ဣတိသိညာတို့ဝတ္ထုထောက်ကြည့်လိုက်ပါလားအင်းကောင်းကင်ပြန်မြေရှုံးနေညာဆိုတော့ငါ့ဘာရင်ကောင်းကုန်းနဲ့မှားလိုက်တဲ့အခါကျတော့ဝုန်းနေကြခိုင်မြဲပါအဲဒါကြောင့်ဓမ္မထနဲ့မမြဲဘူးဆိုတော့ဒေဝရကြီးထောက်ကြည့်လို့ရှင်ရဲ့ဘုရားရဲ့သုစိတ်တောင်ပြုတ်ပြီးပါတန်ခါးနဲ့တန်ခွဲပြုတ်ပါရောဘုရင်ငါ့ဘာအခုပြုတ်ကြတကူလည်းမဖန်ရင်နိုင်ဘူးနင်းနေမယ်ဒိဗ္ဗရှကုလည်းမရဘူးဒိဗ္ဗသောတာလည်းမရတော့ဘူးအိတ်ဒီဝိဒါလည်းမရတော့ဘူးအရင်ကတော့လာတရားဟောခြင်းခါတော့ကတော့ကောင်းငင်ကလာလာဟောနေတာမှန်ပါဗျာကြည်သာတမထရီပြက်လွယ်ပုံကတော့ဖြင်းတရားရကျွေးဘာမှချိမကန်ရွှေပကံသဘောရောက်နေတယ်ရောက်ပါဗျာမရောက်ဘူးလားရောက်ပါဗျာအဲ့ဒါကြောင့်တမထလေးလောက်နဲ့လေတင်းတိမ်မနေတဲ့အကာချမ်းပြန်သွားတာကွာမှန်ပါဗျာတရားကဟောချင်မှန်ပါဗျာသူပါအောင်သဘောကျရောက်ပါဗျာဒါနဲ့ဘုရားခင်ကိုရမေကြီးတွေကလည်းဆိုလို့ရှိရင်ပြင်ပင်းဘွားတဲ့တယောက်သောပုဂ္ဂိုလ်ကလာပြန်လေတဲ့လာပြန်တော့ကနော်တော်တယ်မှာနဲ့လာပြီးသဗ္ဗညေရှာတော့သဗ္ဗင်ဖြောင်းနေတဲ့သဗ္ဗညေသူတွေ့ရကွတွေ့ပြီးထုတ်ပြီးလဲလိုက်ကြပဲတဲ့လဲပြီးကြတော့သူလဲဝင်ရလို့ဖို့ဆိုပြီးကာလအသားတွေထမ်းပြန်သွားတော့ကအသားတွေထမ်းပြန်သွားတဲ့ခါကျလို့ရှိရင်လဲဝင်ရလို့တဲ့အခါကိစ္စကိုလိုချင်လို့ပြီးပါမပြီးပါဘူးခဏလောက်တော့ခိုင်းပါမခိုင်းပါဘူးအဲမခိုင်းတဲ့အချိန်ကြီးရောက်နေတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကနှစ်သိတဲ့ပုဂ္ဂိုလ်ကတော့ပြန်ပြောမှာပဲပြောပါဘူးတခါကျွန်ပြောပဲဦးလားပြောပါဘူးဦးလားဘူးပြောလိမ့်နော်ပြောပါဘူးဩဒီပုဂ္ဂိုလ်တော်တဲ့နှစ်လာရှာပြီးဒီကလာနေညသလားနှစ်နဲ့အသာမကွဲရှာပဲဖြစ်ပြီးဒီကလာနေတော့ကြောင်းအသာချမ်းပြန်သွားတယ်လဲလို့လှုပ်ရှားတော့မယ်ဘာရမှာပဲဒုက္ခဖြစ်မကြခင်ဖြစ်เสียတော့မယ်လို့မတွေးပဲဘူး။အင်းတရားစစ်တာဘာသိတဲ့ပုဂ္ဂိုလ်ကပြောတာပါလေ။နှစ်သိတဲ့ပုဂ္ဂိုလ်ကပြောတာဆိုတော့ရေးမိကြ။အဲ့ဒါကဘုရားဓမ္မတို့တဲ့ဒိဗ္ဗစက္ခုအဘိညာဉ်၅ပါးဉာဏ်ဒိဗ္ဗစက္ခုဉာဏ်ကိုရရုံနဲ့လောကီဉာဏ်ပေါ့ဗျာ။တင်းတိမ်မနေပါနဲ့ဆိုတာပြောလိုက်။အဲဒေဝရတို့လူပုဂ္ဂိုလ်တွေပေါ့ဗျာ။ဗိဉ္ဉေယဒိဗ္ဗစက္ခုဗိဉ္ဉေနေရပြီးတာပြည့်စည်သွားတာတွေကမရှိဘူးလားဣတိသိင်္ဂရသေတို့လို့မရှိဘူးလားမရှိပါဘူးအင်းမြဲလားမမြဲပါဘူးတော့ကြိုးတာကြိုးပါဘူးသဘောပါရဲ့ဟုတ်ပါဘူးဒါနဲ့ဒါတိတယောက်သောပုဂ္ဂိုလ်အနဲ့လိုခြင်းလို့တော်တဲ့ဝင်ပြီးဒီကလာဖြောင်းနေတဲ့ဗိဉ္ဉေလဲပြီးဒီကလာအကိုင်းတွေပဲပွေတွေပဲကားတွေပဲသားတွေပဲပြင်းနေစီပပုတ်ပြီးဒီကလာယူသွားတယ်ယူသွားတဲ့အခါကျတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအော်ဒီပုဂ္ဂိုလ်ကအနှစ်လို့ရှိလို့လာတာအနှစ်သိပါပဲရဲ့လို့မဆိုပေဘူးဆိုပါဘူးသူကချင်းမနဲ့ဘူးလားချင်းမနဲ့ပါဘူးငါကလည်းသူလို့ရှိတာကဘာပါလဲအနှစ်လို့ရှိတာကသူထမ်းပြန်သွားတာကလည်းဘာပါလဲအနှစ်ပဲထမ်းပြန်သွားတယ်ဆိုတာသဘောကျအဲဘင်္ဂလာကွတ်စာတဲ့အနှစ်ဆိုတာငါဘုရားသာသနာတော်မှာမဲ့ညာဘုံညာကိုဆိုရသည်သဘောပါရဲ့အနှစ်ဆိုတာဘာပါလဲမဲ့ညာဘုံညာကတော့တရားဓမ္မတွေဘက်ကကာလမှာမပြတ်တော့မဲ့ကြင်ပေါ်ပြီးတယ်ဆိုလို့ရှိရင်ဒီမဲ့ဟာနောက်တော့ပေါ်တယ်လို့မရှိဘူးဒီမဲ့အတွက်နဲ့ဗေလိပါဒကပိတိရုံညာနဲ့6နေရာတွေမဖြစ်ဘဲနဲ့ဒုက္ခရိယနဲ့နိဗ္ဗာန်ကူးတယ်ဆိုတော့ပြက်သေးရဲ့ပြက်ပါဘူးအထက်မကြေကြလာပြန်တို့တို့တူပဲသူ့မဲ့ပယ်ရှင်နဲ့သူ့မဲ့ပယ်ရှင်တိုင်းသွားလိုက်ပြီးဒီကလာရတ္တမတ္တံရောက်ပြီးရှင်မဖြစ်နောက်ဘုရားပြိစ္ဆာတွေတောင်းလာသေးရဲ့ပြက်ပါဘူးအေးဒီပုဂ္ဂိုလ်မျိုးဒီလိုမျိုးလောက်တဲ့ပုဂ္ဂိုလ်ကတော့တော့လေကအနှိမ့်ရှာပြီးဒီကလာဒီပြညာတွေအကုန်ပယ်ပြီးဒီကလာအနှိမ့်ထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့ငါပြားကတူတကွတယ်သူကတော့ဇာတိကြရာမရဏမှာလွတ်ချင်လို့လာတာလွတ်ရကိုကြိုးစားသွားတယ်မှန်ပါဗျာ
ဇာတိဇရာမရဏမှာလွတ်ချင်တော့လာတာလွတ်ရကြိုးစားသွားတဲ့အနစ်ရှာပြီးကာလလာတဲ့အတိုင်းအနစ်ထမ်းပြန်သွားလို့ရှင်းဖြင့်သူ့လိုရာကိစ္စပြီးတယ်လို့ဥလာဘူးကြီးအင်းအနစ်ကိစ္စမပြီးဘူးကြီးအေးဒီမှာလည်းသာသနာ့တွင်ဖြစ်တဲ့အတွက်အနစ်ရှာကြတဲ့တရားဓမ္မတွေဖြစ်နေတော့အနစ်ထမ်းပြန်ရင်ကောင်းရလိမ့်မယ်ဆိုတဲ့အကြောင်းကိုလည်းဘုရားကဟောပါတယ်သဘောပါရဲ့အင်းပါရမှာအေးကြအေးကြနိရှာရာနိရမှာအေးကြရမယ်ဆိုတာသဘောပါကြကျန်တာတွေကတော့အကိုင်းခက်ကြလေလိုရမကြီးအပွေးကလည်းလိုရမကြီးအင်းအသားကလည်းအကာကလည်းအဲအနှစ်ဖြစ်တာမှလိုရပြည့်စုံတိုင်းတယ်ဆိုတာဥပအောင်တို့ခြေရှင်တဲ့နာသဘောကြပါရှင်းကြလားဓမ္မတို့ဘာရေးရှိပါလိမ့်အဲ့တော့အနှစ်ဆိုတာလဲသိဖို့ရာတဲ့ဘုံခေါင်းကသင်္ကလကွက်ဆာကကြည်စံတရားဓမ္မတို့ဘွာတွေလည်းဖရာတွေလည်းဆမရဲ့ဒီဟာတွေလည်းဖရာတွေလည်းဆမဆိုအနှစ်တွေအနှစ်တွေဤသူစိတ်တိုင်းထင်းထင်းပါဗျာဒါကြောင့်ဘုရားသခင်ကိုရမကြီးကဘုသူဖရာမဟုတ်ဘူးလို့ကံပြောလို့ကငါတရားကနာกว่าအနှစ်ကရင်းကြီးငါပြောမယ်ဆိုပြီးပြောချင်ပါဗျာမဲသုလသာရောပမသုတ်တယ်မဟာသာရောပမသုတ်တယ်တခါကျွေးနှစ်ဆရာလည်းသုတ်တယ်နော်ဒိုင်းဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ဆရရှင်ချင်းလူရကြီးအပြည့်တိုင်ရောက်ဖို့ရာဒီအနှစ်ကိစ္စတော်တော်ရေးမကြည့်ဘူးလားအေးအနှစ်ကိစ္စရေးကြည့်တော့ဘာနှစ်ဆရာကြဆိုတော့သူအောင်ပါရှာမှာပါနှစ်ဆရာကြလေနော်အနှစ်ဆရာတယ်လို့ဆရဆရာကအနှစ်ရတော့ဥမ္မာမဉ္ဇဖုန်ဉ္ဇလေးရကြပြီဥပဒနာဉ္ဇကနေပြီမဉ္ဇဖုန်ဉ္ဇလေးတက်သွားကြပြီဆမဖြင့်ပရိသေရင်လေးချင်းကိစ္စလည်းလော့သွားပရိသေရင်လေးချင်းဘာကိစ္စပါလဲအဲဒုက္ခကြီးမှာအပြည့်တိုင်ကြွလော့သွားသဘောကျအင်းသောတာပတိမရမယ်ဆိုအောက်တန်ကရာပရိသေရင်လေးအကုန်ပြည့်တိုင်ကြွသွားအင်မတန်ဘောမတန်ဘူးလားအေးဒါကြောင့်နှိရှာလို့ရှိရင်အတိုင်းခံပြီးမပြန်မဲနဲ့အကာခံပြီးမပြန်မဲနဲ့အသာအကာရင်အပွေးခံပြီးမပြန်မဲနဲ့အကာခံပြီးမပြန်မဲနဲ့အသာခံပြီးမပြန်မဲနဲ့အနှစ်ကိုအနှစ်ရဲ့လို့သိပြီးဒီကာလထမ်းပြန်မှသာလင်ကိုယ်လိုရာကိစ္စအပြည့်အစုံရောက်ပါရဲ့ဆိုတဲ့အကြောင်းကိုဘုရားသခင်ကိုရမကြီးကြီးတေသိချာချာဟောထားပါတယ်ရှင်းရှင်းပါဗျာဒါဖြင့်တရားဓမ္မတို့ကိုယ်ငယ်ကတက်လာတော့မှဒီငယ်ပြန်မယ်လို့စိတ်ကူးရှိကြသလားတဲ့မပြန်ဘူးလို့စိတ်ကူးရှိကြဒါပြန်မပြန်တဲ့အနေရအောင်လို့ရင်ပထမတော့တက်ပါတယ်မရအောင်လို့ဖို့ရည်ကြီးတခါကျော်တို့ဥလာဘူးတို့တခါတက်တို့ဥပအောင်တို့ငယ်ကစိတ်တွေကျွတ်တော့အခုမှပြောက်ကုန်တာနော်အခုတော့ငယ်ကစိတ်တွေကအဝိဇ္ဇာကဖုံးလုံးတဏှာကလည်းစားပလိုက်တော့ဒါကြွယ်မေ့ကုန်မေ့ကုန်လားလူပြေလာလို့ရှိရင်လူရင်းလူတိုင်းနဲ့ကန်းနဲ့ကန်းနဲ့စိန်နဲ့ရှင်နဲ့စိန်နဲ့ရှင်နဲ့ငင်းနဲ့နေနိုင်ရင်တော်ရောပေါ့ကွာဒါလူတန်းစီပါပဲဆိုပြီးကြောက်နဲ့တင်းတိမ်နေတော့ရောငရဲကကြက်လာတော့မှအနှစ်ရှာလိုက်တဲ့ဥစ္စာအင်းအကိုင်းခက်ထမ်းပြီးဒီကလာပြန်ပြီလို့ဆိုလိုက်မဆိုလဲဆိုလိုက်ပါဗျာဒါကြတဲ့ချို့ကလည်းတင်းတိမ်နေတယ်နော်မှန်ပါဗျာကျေရံသားနဲ့မီးနဲ့ရွှေနဲ့မျိုးနဲ့အတုံးလုံးပဲလူပုံလည်းမလူအောင်တော့မကြတာဘူးသူ့တလုံးတကောင်းကြတယ်မဟုတ်ပါဘူးဒီဘဝရကြတာမွဲလည်းမဟုတ်ပါဘူးလူတန်းကကြောင်းမဲ့တယ်လည်းမဟုတ်သေးပါဘူးအဲ့ဒါကျွတ်လို့ရှင်နေဆိုနေရောသေးရောပါပဲမှန်ပါဗျာအမှလောကီရှိကွာလေးနဲ့သူ့ဟာသူပေါ့ဗျာမှန်ပါဗျာလောကီရှိကွာလေးနဲ့သူ့ဟာသူမကျင်နဲ့တိုက်ကြကျင်နဲ့နေတော့ဒါကစိတ်တော့ပဲကဲခတ်တာပေါ့ဘာထမ်းပြန်သွားသရုံလောရကိစ္စပြီးလားပြီးပါပါလောရကိစ္စဆိုတာကဓမ္မတွေတခြားဟုတ်ပါရဲ့လားဘယ်တော့မှအပေမပြန်မှုဆိုတော့အပေသာတိမຢູ່တော့ဘူးကွာအပေကရာမຢູ່တော့ဘူးကွာအပေမရဏမຢູ່တော့ဘူးကွာဆိုပြီးငရဲကတက်ပြီးဒီလာပြီးရှာကြတယ်အခုတော့အပေသာရောက်နေပဲတခါလောက်ပြီးသာယကမေးရှိပွားရင်းနဲ့လူတန်းစီပြီးတော့တော်တော်နေကြလို့တော်ပြီးနေကြမယ်ရှင်ဖြင့်အော်အနှစ်မသိလေတော့တကားလို့မြင်တဲ့ပုဂ္ဂိုလ်ကပြောမှာပဲကွာပင်ကရဝဆရာလို့ခင်ဗျားကဟောရှင်မဟုတ်တယ်မဟုတ်ပါဘူးသဘောပါကြအေးဒါတွေသေးသေးချာချာစဉ်းစားရမှာအော်ငါတို့အနေကလိုပါသေးလားခင်ဗျားပြောလို့ဆုံးပြေချာငါတို့အနေကလိုပါသေးလားလို့အကဲခံနိုင်ကြပါလားဘုန်းကြီးရေဖြစ်စေသလားနေဖြစ်စေအလုံးစုံဘုံပေါ့ဗျာကိုဘုံကံလေးနဲ့ကိုကျင်းနဲ့နေပြလို့ရှိရင်မဟုတ်သေးတာဘူးဘာပါ့ကြကြာပါဘယ်မတည်ဦးတော့နှစ်သာရအကုပ္ပဆိုတဲ့ဘယ်ခါမှမပြည့်စည်တဲ့
မညာဖုန်ညာနဲ့သာရတွေရမှာတရားအောင်သိချရမယ်မှန်ပါဗျာခဏကပြောခဲ့တဲ့ချက်တွေစိတ်မချရတာတွေနဲ့တင့်တိမ်နေလို့ရှိရင်ဖြင့်အနှစ်ရှာပြီးအကန့်ခန့်နဲ့တွေ့သွားလို့ဒါအနှစ်ထင်နေလို့ရှိရင်တရားသက်ကိုကျိုးနေပေါ့မှန်ပါဗျာသဘောကျရဲ့ကျပါဗျာကိုကျိုးနေကြမှာဆိုရင်တော့ဘုရားကသာရောပမသုတ်ဟောပါတယ်မှန်ပါဗျာအနှစ်ရှာကြပါအနှစ်ရှာကြပါဆိုတာဥလာဘူဟောတဲ့မဟောတဲ့မဟုတ်ပါဘူးမသိတဲ့ပုဂ္ဂိုလ်ကကြောတဲ့ဓာကြီးနဲ့ဝင်လာပဲညာတော့လည်းအဲ့မှာမသိရင်အကိုင်းကဲချမ်းပြန်အကိုင်းတရားလဲတို့လဲပေါက်နေတော့တော်သားပဲဟုတ်ဘူးလားဗျာဒါနဲ့လက်တိုင်ဖြစ်တာပဲဆိုပြီးအနှစ်ကုန်မသိတော့အကိုင်းတွေကိုပဲလဲဝင်ရိုးတဲ့ထိုးပြီးဒီကလာအကိုင်းကြီးထိုးလိုက်တော့လဲနေပေါက်နေတော့သူခိုင်မှာပဲထင်တယ်ခါကျက်လွဲလိုက်မယ်မလွဲဘူးအဲ့တော့အကိုင်းကဲချမ်းပြီးဒီကလာမပြန်ဖို့ရရေးကိုဘုရားဟောတော်မူတယ်ရှင်းမလားရှင်းပါဗျာကဲကျတော့ငရဲကတက်လာတော့ငါတရားဓမ္မတို့ငရဲဇာတိငရဲကရာငရဲမရဏတွေဖြင့်မလာတော့ဘယ်တော့မှမတွေ့ပြရရင်လည်းသုတိကလည်းတက်လာခဲ့ကြတယ်လူတွေရောက်လို့ရှိရင်အနိစ္စာရဖြစ်တဲ့တရားရှားပါတော့မယ်ဆိုပြီးတက်လာခဲ့ရုံမှန်ပါရဲ့မှန်ရဘူးလားဒီကြလာရင်တော့လည်းတော်တော်လေးသိဉာဏ်ရှိတော့အိုး၅ဘတ်၈ဘတ်၁၀ဘတ်ဒီလာလေးလောက်နဲ့တော်ပြီကတော့ဆိုသေးပြနေပြရှိခါဇာတိကရာမရဏဖြင့်လွတ်လပ်ဝဟဒီလိုအောင်းမိလိုက်လို့ရှိရင်လည်းလွတ်မှမလွတ်သေးပဲဘူး။ဒါကြစ်လွတ်ပလားမလွတ်သေးပါဘူး။မလွတ်သေးတော့သူဒီကားလို့ဆိုလို့ရှိရင်လည်းဒကာဓမ္မတွေပဲစဉ်းစားကြည့်ပါတော့တဲ့။အပွေထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူပဲ။အနှစ်ရှာလာပြီးတော့ဗာ။အနှစ်ရှာလာပြီးအပွေထမ်းပြန်သွားလို့ရှိရင်ဒီတော့ပုဂ္ဂိုလ်များကအော်ဒီပုဂ္ဂိုလ်အပြင်အနှစ်မသိလေသွားတကားမှန်ပါဗျာဆိုပေဘူးလားမှန်ပါဗျာအနှစ်မသိလေသွားတကားအနှစ်မသိလေသွားတကားအပွေးတွေခံပြီးကလာလဲဝင်ရလုံးမလို့လေဒုက္ခပြင်ရောက်ရှာတော့မှာပဲလို့မသိပေဘူးသိပါဗျာအေးဒီလိုလဲရှစ်တက်ကြပါလေဆိုတာကိုလဲတကားကျွဲတချို့နေရာမှာရှိမယ်ဆိုတာလဲမလွဲရမ်းပြောရတော့မှာမှန်ပါဗျာငါဘာဒီလားရှစ်ပါးဒီလားဆယ်ပါးဒီလားတို့ကွာခေါက်ကဆိုးကဲတော့မြဲနေဖို့ပဲပါလို့ဆရာရှိသေးတယ်ကွာလို့ဘုရားကုံများပြောချင်လည်းပြောနေကြလိမ့်မယ်နော်ဘုရားကသာရောမသုံးတဲ့ဝေဖန်လိုက်တဲ့ခါကြတော့သီလအပွေးလောက်ရှိသေးတယ်ကွာအပွေးနဲ့လေနော်ရှင်းညတော့ဘိုးဘုံသူ့ကိုမဆောက်ပြရဘူးလို့ဆိုတာမဟုတ်ဆောက်လဲဆောက်ပြရမရှိလေတဲ့ရမယ်ပြောတာဆောက်လဲဆောက်ပြရမယ်ရှိတယ်ပါအဲသီလရီးကမြေပေါ်မှာသမထရီးကကြောက်ပြထားပြီးကလာအဲဥပဒနာကြီးကညံတာဒီလိုသွေးရမှာပဲဗျာမပါတော့မပြီးပါဘူးတို့တော်လည်းနှစ်သာရရေးတဲ့နေမှာသူ့အနှစ်မထင်ဖို့ကိုဘုရားကရေးကြီးဟောတာပေါ်ကြပေါ်ပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေသတိပေးလိုက်ပါတယ်ဒါလောက်နဲ့တင်းတိမ်မနေပါနဲ့ဆိုတာကိုလည်းရှေ့တက်ကြပါဦးမဟုတ်ရဟုတ်ပါဘူးဂိုင်းဒါနဲ့ဒီလာတော့ဖြင့်တော်တော်ဖြူရှင်ကြီးတို့ကြီးကလည်းသမထပဲကြိုးစားလို့သမထသမားကြီးများတော်တော်များရလာတဲ့ခါကျတော့လည်းစိတ်ပြောင်းတတ်တယ်နော်အဲတော့ဒီသမထတကူဖြင့်တော့ကိုကြီးနေပြီစိတ်ထားလိုက်ဖမ်းလိုက်မိတာပဲဖမ်းလိုက်မိတာပဲတေပြောနေပြောရှိပြီလို့ဒီလိုလဲတင်းတိမ်မနေလိုက်ပါနဲ့လောကီမှာဘုရားပြောလိုက်တယ်လူတယောက်လဲဝင်ရလို့ဖို့လဲတဘောလို့ဖို့အနစ်လာရှာလာကွာတဲ့အကာရီချမ်းပြန်သွားတာနဲ့တူတယ်ဒီလိုဟောလိုက်တယ်သူတို့အကာလောက်ရှိသေးတာဒကာဓမ္မတို့လောရကိလေကိစ္စပြီးနိုင်မှာခဏလေးကြွားပြီးခဏလေးနဲ့ဆိုတကောင်ကျိုးလိမ့်မလို့ဝန်တန်လိုက်မကျိုးပဲကျိုးပါဘူးအင်းခဏတော့လေဒီလိုလိုပါလိုနဲ့တော်မှာပေါ့ဗျာနောက်ကြတဲ့ကလန်းခုကံဒုက္ခကြီးနဲ့လှလာကြီးတွေ့ရမယ်ဆိုတော့မသေးကြဘူးလားအဲသူလည်းဇာတိကရာမရဏတို့ကိုလုံးဝရှင်းရှင်းလွတ်ကင်းနိုင်တယ်လို့ငါဖះမဟောသေးဘူးပြောတာပဲရှင်းမလားရှင်းပါဗျာကဲသမထရံရေဒီတည်တည်သွားတဲ့အခါကျတော့အဖိန်မြင်နေများရပြလိုက်တယ်ဥပအောင်ကြီးမှန်ပါဗျာဒိဗ္ဗစကုဒိဗ္ဗသောတာအိဒိဝိဒစေတောပရိယဆိုတဲ့ဘုဗ္ဗေနိဝါသနုတ္တိအဖိန်မြင်နေဆိုတာဒါကြက်လောကီတွေနော်မှန်ပါဗျာလောကီဇာနာဖြစ်လာတာမှန်ပါဗျာအဲ့ဒါကြောင့်နဲ့တင့်တယ်ဒီကငါတို့တော့ဖြင့်အချင်းချင်းလေးကုန်းပေါက်ကုန်ပြီရှင်းတော့ဒီလည်းငါတို့သိပြီအဲဤကဲ့သို့အတိမျိုးနဲ့ဖြင့်ဘဝတန်ဆာမှာကျဲကျုံနေတယ်ဒါလို့ဆိုရင်သ
ေရောနေရောရှိသည်လို့တင်းတင်းမနေလိုက်ပါနဲ့သဘောကျတော့တင်းတင်းနေလို့ရှိရင်ဖြင့်တဲ့လောကီဥမာငါဖျားသခင်ကိုရမေကြီးဟောလိုက်မကွာလဲဝင်ရလဲဘုလို့ကိုတော်တယ်ဓမ္မဤကံဒီကလာရှာလာရကွာအင်းအသားတွေထောင်းပြီးကလာပြန်သွားရကွာအင်းမျက်စိမြင်တဲ့ပုဂ္ဂိုလ်ကကြည့်လိုက်ဩဒီလူအသားနဲ့အင်းမကွဲလို့အသားထမ်းပြန်တာပဲဆိုပေဦးလဲဆိုဆိုလိမ့်မယ်ဆိုတာသိကြကြသိကြပါဘူးအေးဆိုလိမ့်မယ်ဆိုတာသိကြတဲ့ခါကျတော့ဘုန်းကြီးတော်ဓမ္မတွေကလည်းဩဒီလူတို့မြင်လိုက်ဒီလူဆုံမှာပဲဆိုတာပေါ်လာပေါ်လာမပေါ်ရဘူးပေါ်ပါဗျာဒါကြောင့်ဘုံသူလဲရလို့ဆိုအသာလို့တော့တော်တော်လေးကခံပါကောတော်တော်ကြာကြာလို့ရှင်ကျိုးမြဲပြန်ကျိုးအနည်းလို့တော့ဖြင့်ဒါရှိကြီးခိုင်နိုင်ပါဘုရားအေးနှစ်လို့တော့ဒါရှိကြီးပခိုင်နိုင်တော့ဘုန်းကြီးမျက်စိမြင်ကျဲတဲ့နှစ်သိတဲ့ပုဂ္ဂိုလ်များကတခါကျွဲပြစ်တင်လို့ဗျာဘုရားဩဒီလူကြီးကားလို့ရှင်ဖြင့်အပွေးအကန့်ခက်တော့သိပါရဲ့အပွေးလည်းသိပါရဲ့အကားလည်းသိပါရဲ့အကားနဲ့နဲ့မကွဲလို့အသာထမ်းပြန်ပြီးလက်ဝင်ရုပ်လို့ပါဆိုပြီးကလာတွေးလုံးထုတ်ပါမထုတ်ပဲဘူးလားဒီကဲသူထုတ်ခဲ့ရင်ရှိတော့လေသူထုတ်တဲ့တိုင်းရင်ချင်းရှိတဲ့ပုဂ္ဂိုလ်ထုတ်တဲ့တိုင်းရဲ့မှန်ကြီးမှန်တယ်လို့ဆိုရင်လွဲပါဒါကြောင့်အဖင်းရင်ရရုံနဲ့လေတခါကျွဲရဲ့တင်းတိမ်မနေပါနဲ့ဦးကောင်းကင်ပြမြေရှိုးတကိုးတွေပြနိုင်ယုံနဲ့လဲတင်းတိမ်မနေပါနဲ့ဇာတိကရာပြာတိမရဏသောကပရိဒီဝဒုက္ခဒေါမနသာလွရဲကျွေရင်မဟုတ်သေးပါဘူးကွတဘောကြရဲ့ဇာတိကရာပြာတိမရဏတို့ကြီးလွရဲကျွေရင်မဟုတ်သေးပါဘူးဆိုတာဥလာဘူးတို့တခါကျွဲတော့ရိတ်ကြီးရိတ်ကြီးပါအဲဒါပြန်နေ့ရမှာအေးကြမှာနော်မှန်ပါဗျာတရားသောပုဂ္ဂိုလ်ကတော့တော်တယ်လာပြီးကြတာလက်ဝင်ရုပ်လက်တဘိုးလို့ဖို့လာတဲ့ခါကြတာမှရိတ်ကိုင်းပြီးသစ်ပင်ပင်ဖြောင်းနေတဲ့သစ်ပင်လဲလိုက်လက်ပြီးကြတာအကိုင်းနေဖြင့်အပွေတွေခုတ်ချအကားတွေခွာပြေးအသားတွေပပုတ်ပြီးလှိပလိုက်အနစ်ဆန်းပြန်သွားရင်တော့ဖြင့်မျက်စိမြင်ကျဲတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်အနစ်ရှာအနစ်ဖက်ပြီးပြန်ထမ်းပြန်သွားတဲ့သူဖြင့်လဲကိစ္စပြီးမှာပဲဆိုတာတကယ်ကြွယ်ဆုံးပြည့်စုံချမှာ။မှန်ပါဗျာ။ဘာလို့အနစ်ရှာတာအနစ်သိကိုဗျ။မှန်ပါဗျာ။ရှင်းရ။ရှင်းပါဗျာ။အနစ်ရှာတာအနစ်သိ။အနစ်ရှာတာအနစ်သိတဲ့အတွက်အနစ်ကိစ္စလောက်ရမှာလို့ကိုလုံနိုင်တဲ့အတွက်တဲ့။ဥလာဝေလောရကြီးအတိတိုင်ပြီးတော့တယ်ဆိုတာသိကြပြီ။မှန်ပါဗျာ။အဲ့ဒီအနစ်ကဘာပါလိမ့်လို့ဆိုတော့မညာဖွညာ။မှန်ပါဗျာ။ဘာပါလိမ့်လဲ။မင်းညာဘုံညာပဲဆိုတာကောင်းကောင်းရှင်းတော့အဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာမင်းညာဘုံညာမရသေးလို့ရှင်အပေလေးပါးတကားကမပိတ်သေးတဲ့တွေ့အပေဇာတိအပေစရာအပေပြာတိအပေမရဏအပေဒုက္ခအပေပရိဒေဝအပေဒုက္ခအပေဒေါမနသတွေကတဘုံကြီးကြံနေတဘုံကြီးကြံနေတော့မဲ့မှာသာလဲသရဝပါရိစ္ဆဝိဘမဟုတ်တော့အပေလေးပါးမှာလွတ်တကွသာဝကဒသနာသမ္မရာယဆိုတဲ့အတိုင်းဒသနာသမ္မရာယသောတပတိမေဤတိနိဗ္ဗာန်ကိုမြင်နေတဲ့ကွာသောတပတိမေကနိဗ္ဗာန်မြင်နေတဲ့ကွာတရားသူဓမ္မစေတာဘုံသူသက္ကာရတိဝိသိကိစ္ဆာသီလပရပရမသတွေပယ်ချလိုက်အဲ့ဒီကျမှဇရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုတဲ့တိုင်းအပေလေးပါနင်းနေမှမသွားဘူးခိုင်မြဲပြီဟေ့အကုတ်ကမေဝိမု ക്തി ဆိုတဲ့အတိုင်းပဲတဲ့မပြတ်တော့ဘူးလေ။ဒါကြောင့်ဓမ္မသင်္ကေတပါဠိတော်ကသမ္မတနိဒာဓမ္မမဖောက်မပြန်မဲနဲ့မြဲသွားပါကွာ။မြဲရေတဲ့ဒီလားမြဲသမားရင်းမြဲပညာမြဲသွားပြီ။ဓမ္မဓမ္မတို့ဗာရဏမြဲပါလေ။ပညာမြဲပါလေ။ဒီလားဓမ္မရီပညာရီကဘယ်သူပြတ်လို့မှမရပါဘူး။မရအောင်မြဲပြီဒီကလာသွားတော့တယ်ဆိုတော့ရိပ်ကြည့်ကြ။ရိပ်ပါဗျာ။အဲ့ဒါမှအနစ်သာရပဲဆိုတော့တကားတက်မှတ်မိလား။မှတ်မိပါဗျာ။တကားအောင်လို့မှတ်မိပါဗျာ။အေးရွတ်တော်ဒီကားလို့ဆိုလို့ရှိရင်အနစ်သာရမရခဲ့တဲ့အတွက်အင်းနှစ်ပြေးရောက်လဲဂျုံနဲ့လဲကြီးကျိုးသလိုကျိုးပြီးဒီကလာဟောသူကမနသာဝတ္ထုများထောက်ကြည့်အပေဝုံးနဲ့ရောက်သွားလိုက်ပါဘုရားအင်းမြမကြီးရောက်သွားတယ်ကဘာပြက်ပြန်မြမကြီးနဲ့ဒါကရဏမုရိဒါရင်းအာထုတ်ပြီးမြမကြီးရောက်တယ်မြမကြီးကနေလူကြီးရှင်လူကြီးကနေတိရိစ္ဆာန်ဘုံပေဘုံများဆင်းသွားလိုက်တယ်မှန်ပါဘုရား
မမြဲတာတွေအမြဲမရသေးတော့ဘယ်နဲ့နေကြ။မရှိပါဘူး။အမြဲမရသေးတော့မမြဲသေးတာတွေမသေးကြဘူး။မရှိပါဘူး။ဒါဖြင့်တရားဓမ္မတို့ယနေ့တရားမှာသာရောပမသုတ်လို့ဆိုတဲ့အတွက်အနစ်ရှာလို့။မရှိပါဘူး။ဘာရှာရ။မရှိပါဘူး။အေးအနစ်ရှာလို့အနစ်မရသေးကာလပတ်လုံးဖြင့်မရရရှာမဲ့ဆိုတဲ့စိတ်ကိုတန်တန်ထောသာထားပြီးကာလမွေးမှသာဖြင့်ကျွတ်တို့ဒီအပေဇာတိကရမရဏတွေမှချုပ်ငြိမ့်၍လွတ်ကင်းနိုင်မယ်ဆိုတဲ့ဥစ္စာသေချာပါလိမ့်မယ်။ရှင်းရှင်းပါဘုရား။ဒါဖြင့်ဘာထမ်းပြန်ကြမယ်။ရှင်းပါဘုရား။အဲ့နှစ်ခံပြန်မှအနှစ်လွေရာကိစ္စပြီးမှာကိုဗျာ။သဘောပါရဲ့။အဲ့တော့အခုတရားကအထွတ်ထည့်ရအောင်ဟောတဲ့တရားဖြစ်သောကြောင့်သီလရဲ့ကျိုးစားပါမှန်ပါဗျာမနေ့ယထာလို့ပြောဗျာမှန်ပါသီလယထာရှင်ပြီသမထယထာရှင်ရတယ်တဲ့မတဲ့တဲ့အဲသမထယထာကရှင်ပြီကလားဥပဒနာယထာကိုတဲ့ဥပဒနာယထာကရှင်ပြီမေထာကိုတဲ့မေထာရှင်ပြီမှနိဗ္ဗာန်ရောက်မယ်မှန်ပါသဘောကျအဲ့ဒါမနေ့ကဝှထင်းနဲ့ပေါင်းစားပြီးပြုလိုက်တဲ့အခါကျတော့မှဩဒီဥစ္စာအဲသီလယထာရင်တဲ့ပြီသမထယထာဘောသီလယထာကရှင်သမထယထာဘောတက်သမထကနေဥပဒနာယထာဘောတက်ဥပဒနာယထာကရှင်ပြီမေထာဘောတက်မေထာကရှင်မှနိဗ္ဗာန်ရောက်တယ်ဆိုတော့အသေးချာဖြစ်ပြီးဒီကလာနေတဲ့အတွက်ဒီရှင်တိုင်းကြော်လွှားလို့ဖြင့်မဖြစ်ပါကလားဆိုတော့မနေ့ကယထာဝိညာဏတုတ်ကအသေးတောင်းခံခဲ့မခံခဲ့ဘူးလားမခံခဲ့ပါဘူးအေးဒါကြဗျာဓမ္မကြီးသူ့တုံနဲ့သူ့ဝထုနဲ့ရှာရလို့ဆိုတော့ကဲဘာရှာတော့မယ်အနည်းရှာတော့ကိုတရားတဲ့အလုံးနဲ့ပြရမှာရမှာမှန်ပါဗျာအနည်းရှာတော့ဖြင့်အလုံးနဲ့ပြမှာကလည်းအနည်းကိုရနိုင်တယ်ဆိုတော့သိကြကြသိကြပါဘူးအေးဒါဖြင့်တရားဓမ္မရဲ့သန္တာမှာတဲ့ကာမစိတ်54ဆိုတဲ့ရှိနော်ရှင်းပြရှင်းညာကလည်းဒီထဲကမရနိုင်တဲ့စိတ်တွေက9ခုလောက်ပါနေအင်းငါကြဲရဲကိုနှုတ်ကြဲကြဲဘလောက်ကြံနော်မလဒါနဲ့ကြားနေကြပါဦးဗျာငါကြဲရဲကိုနှုတ်ကိုမြင်တက်လာငါပေါ့ဗျာဘလောက်ကြံတော့လဲအေးကဲအဲ့ဒါလေးနဲ့ပဲတရားဓမ္မတို့နေရမှာဒီစိတ်ကလေးနဲ့နေရမှာဒီစိတ်ကလေးပေါ်တာအခုပြောခဲ့တဲ့55ပေါ့ဗျာအဲ့ဒါလေးကိုလှည့်ရှုอ่ะအဲ့ဒါလေးကတော့မပေါ်မရှိဘူးဒါဖြင့်ခင်ဗျားတို့ရှုရမယ်စိတ်တဏှိပဒနာမှာစိတ်ပေါင်းမလောက်ရှိသရုံးလို့မေးရမနဲ့ပြောကြဓမ္မထံတော့ဘာဖြစ်လို့လဲဆိုတော့တရားဓမ္မတို့အထက်ဖြစ်တယ်မဲကုတ်စိတ်တွေကလည်းကျွတ်တယ်မှာမရသေးပါဘူးမရသေးပါဘူးတဘောကြအင်းလောကုတ္တရာစိတ်တွေကလည်းမညံဖွညာမရသေးလို့ဥပါဝမရသေးပါဘူးအဲ့တော့အခု55ဖြစ်တဲ့စိတ်ကလေးအပြင်ခန္ဓာကိုယ်ထဲမှာ55စိတ်ကိုလည်းတရားဓမ္မတွေက55စိတ်ကိုလည်းတဲ့ရှုမဲ့စိတ်ကိုပြန်နှုတ်ပြပါဦးရှုမဲ့စိတ်ကလေးပြန်နှုတ်လိုက်ဦး50အဲ့ဒီ51ကရှုเสียဟာ51ကပါတယ်ဒါက51ထားပါရှုရလေးမျိုးနဲ့ညာနာသမိုက်စိတ်တွေနဲ့ဒီကနေပြီးကာလရှုရလေးမျိုးနဲ့ရှုလိုက်တာပေါ့ဗျာရှုရလေးမျိုးပေါင်းလိုက်တော့မဂ္ဂင်၅ပါးတော့ဖြစ်တယ်တခါကြအဲ့ဒီမဂ္ဂင်၅ပါးနဲ့ဒကာဓမ္မတွေကကိုယ်တဏ္ဍာမှာပေါ်လာပါလိမ့်မယ်ကိုယ်တဏ္ဍာပေါ်လာတဲ့ခါကျလို့ရှင်းဖြင့်ဒကာဓမ္မတို့ဥမာပြောကြပါစို့ဆိုလို့ရှင်လောဘစိတ်ကလေးလာတယ်ဒကာသိရဘာလို့ကြာသဘောတဏ္ဏပေါ်လို့ကိုရှုနိုင်တယ်။ကိုတဏ္ဏကိုပေါ်တဲ့အတွက်ကိုရှုနိုင်တယ်ဆိုတော့လောဘစိတ်ကလေးကဖြစ်ပြရှုတာကမဲ။ဒါဆိုတော့ဘုရားယထာဒီမှာတဲ့ဒကာဓမ္မတွေယထာကုန်ခြင်းမှာအင်းလေးလေးချင်းမြောက်တဲ့တက်မိပြီဆိုကြပါလေ။ကျွတ်တော့အခုတော့နှင်းနာတော့ရောက်ပြီဆိုကြပါလေ။ဘုရားအသားတော့ဖြင့်တော်ရောက်ပြီတဲ့အနှစ်တော်မဖြစ်သေးဘူးဘုရားသနာရှိတာကြီးအသားတော့တော့ခိုင်းပြီအနှစ်ချိန်နေတော့မမ်းမဆိုင်သေးလို့မရသေးဘူးဝိပဿနာမဲ့ရှိသေးတာဘုရားသနာမဲ့ဆိုတာကာမောဇ္ဇကုသိုလ်လို့ခေါ်ပါတယ်အဲ့ဒီကာမောဇ္ဇကုသိုလ်တော့နဲ့တင်းတိမ်ပြီးဒီကလာမနေနိုင်ဘူးဒါအသားထမ်းပြန်လာတော့ပဲဥပါဝရှိသေးတယ်ဘုရားသနာရှိနေတာပဲကျွတ်တော့ဘာပူဇော်ရှိကြုံဆိုတဲ့စိတ်နဲ့လည်း
ဒါတော့နဲ့တင်းတိမ်ပြီးဒီကလာမနေပဲနဲ့ဩဥပဒနာရှုတယ်ဆိုတာလေတော်တော်တော့အကျိုးကြီးတာပဲသာသနာတော်ရင်တရားလည်းဟုတ်ပြီတာပဲသစ္စာဉာဏ်တော်မူကဉာဏ်လေးရပြီတာပဲတို့တော့မတင်းတိမ်ပါဘူးအဲလောဘစိတ်ကလေးလားလောဘစိတ်ဘာလို့ကြောက်ဒေါသစိတ်ကလေးလားအဲဝိသိကိစ္စလေးလားဥဒိစ္စလေးလားဥဒိစ္စလေးလားပြောင်းနေတဲ့စိတ်ကလေးကမငြိမ်မငြိမ်တဲ့စိတ်ဖြစ်တဲ့ရှုရှင်းမလားဝိကိတစိတ်တံဝိကိတစိတ်တံဒီပဇာနာတိဝိကိတစိတ်ကိုဖြစ်ဖြစ်ရှုပဲဒီလိုဒီဘက်ကရှုပြီးပြီကာလတော့ကြာကြာတော့မြင်စိတ်ကလေးလာပြန်တယ်တခါသိရဘာလို့อ่ะအဲကြားစိတ်ကလေးလာပြန်အဲကြားတဲ့အတန်ကြားတဲ့နားထဲမှာပေါ်တဲ့စိတ်ကလေးဖြစ်ဖြစ်ရှိတယ်။အနန္တစိတ်ကလေးလာတယ်။ဒီကမကင်နေကြီးဖြစ်ဖြစ်ရှိနေ။စားတဲ့စိတ်ကလေးလာပြန်ပြီ။ဖြစ်ဖြစ်ရှိရမယ်။ရားတဲ့ရန်တဲ့စိတ်ကလေးလာတယ်။ကောင်းမြတ်တဲ့စိတ်လေးကိုယ်ပေါ်ပေါ်နေပြီ။အကုန်ဖြစ်ဖြစ်ရှိလိုက်ပါ။တပည့်ကြ။ဥမာမှာကုသိုလ်ပြုထားတာကုသိုလ်စိတ်ကလေးလာ။အရှုသာရှိတဲ့ဓမ္မကကုသိုလ်စိတ်ကလေးလေဥပဒနာနဲ့ကြာရှုရမယ်။သမထနဲ့ကြာတော့သာဂံနှုတ်သိလောက်ရပါဘူး။ဝိပဒနာနဲ့ကြာတော့ဖြစ်ပျက်ရှုရမယ်။ဝိပဒနာနဲ့ကြာတော့ဘာလို့ကြာ။ဖြစ်ပျက်ရှုရလိမ့်မယ်ဆိုတာသိကြရ။အဲဒါဖြစ်ပျက်မယ်။ဖြစ်ပျက်မယ်။ဩော်ဒါဖြင့်ဒဂရမရိသနာဒိုင်ခေါင်းကပြောခဲ့တယ်41ကိုရှုပြီးနေတာပေါ့ရှုပြီးကြတာနေတော့သူပေါ်ရပေါ်တဲ့နေရာလေးဆရာဘုန်းကြီးကအကုန်ဆုံးပြောပြီးဒီကဖြစ်လေတော့ကြောင့်အဲ့ဒါကြီးအကုန်ရှုပြီးဒီကလားဒဂရမရိကလာတိုင်းရှုနေပါဘာမှမရှိရင်လေကိုထုတ်တဲ့စိတ်ကလေးကိုလည်းလေကိုပြန်ဆိုင်တဲ့စိတ်ကလေးကိုလည်းအဲ့ဒါလေးရှုနေအဲ့ဒါလေးရှုရမှဂျာတို့လောဘဘောဘောဒေါသဘောဘောမေတ္တာစိတ်ကလေးပေါ်ပေါ်ပေါ့ဗျာပေါ်ခြင်းဉာဏ်စိတ်ကလေးပေါ်ပေါ်ကြားစိတ်ကလေးပေါ်ပေါ်ပေါ်ခြင်းသာပေါ်ပါဘာလို့ကြအေးဒါကြောင့်စိတ်တွေကိုယ်တဏ္ဍာပေါ်လာတဲ့41စိတ်တွေကိုဖြစ်တဲ့ဒီရှုပြီးဒီကလာနေကြရရှင်ပြန်သိပြီဖုတ်တယ်ပါလေသဘောကြအေးဒါကြောင့်ခင်ဗျားတို့တဏ္ဍာပါဖြစ်တယ်စိတ်တွေဒီကားလို့ရှင်သိလည်းမများပါဘူးခဏ45ကျန်တဲ့တောင်လေးရှိညာနှုတ်လိုက်တဲ့အခါကျတော့40ကျန်တော့တာဒါလေးတွေကဒကာကျွဲတို့ဥလာဘုရတနာလှဲ့ပေါ်နေတာလှဲ့ပေါ်နေသူ့ဘာလို့ကြအဲဖြစ်ပြရှုလိုက်တဲ့အခါကျတော့ဒီဖြစ်ပြကဘယ်နဲ့ရောင်ရှုခိုင်းတာပါလဲဟုတ်တော့အဘဝထင်တာနေရှမ်းဆိုတဲ့ရင်ဖြစ်ပြီးပြက်လို့ဖြစ်ပြလို့နာမည်ပေးခါကအိဋ္ဌာဝရသင်္ခါရလို့ပြောတော့သင်္ခါရနဲ့အိဋ္ဌာဆိုတော့သင်္ခါရကဖြစ်တာအိဋ္ဌာကပြက်တာဒီပါဠိတော်တွေကြည့်ပြီးခါရဘုန်းကြီးများကဖြစ်ပြတာရှုပါဘာရှုอ่ะဖြစ်ပြတာရှုရမယ်ဆိုတာသိကြကြအဲ့ဒီဖြစ်ပြရှုလိုက်တဲ့အခါကျတော့ဘာများရှိသည်များကြုံခရားလို့ဘုန်းကြီးတို့ဒကာမတွေကအမေးကြီးများမေးလိုက်လို့ရှိရင်ဘုန်းကြီးများကအမှန်တန်ကြိုက်ပါလေဩဒကာဓမ္မတွေဖြစ်ပြရှုခိုင်းတာဒကာတခြားမဟုတ်ဘူးနော်ကိုယ်သိကိုကြည်ခိုင်းတာမှန်ပါဗျာဖြစ်ပြရှုတာဘာပါလဲကိုယ်သိကိုကိုယ်အမြန်သေးနေတဲ့အသေးကြီးကိုကြည်ခိုင်းတာမှန်ပါဗျာဒကာဓမ္မတွေကကိုယ်သိတော့ကိုယ်မသိဘူးရှင်တော့ကိုယ်သိတာကိုသိမှမှန်ပါဗျာတကယ်သိတာကြတော့ကိုယ်သိတာဘယ်သူမှမသိဘူးမှန်ပါဗျာကိုယ်ရှင်တော့ကိုယ်သိနေတာသိမှဒိုင်လောဘစိတ်ကလေးနဲ့အသက်ရှင်နေတယ်တခါတက်ကနော်လောဘစိတ်ကလေးကိုဒိုင်လောဘစိတ်ကလေးကချုပ်သွားတာကိုတခါတက်ကရှုလိုက်တဲ့အခါကျတော့ဘုရားတခါတက်တယောက်ဒီသိသေးဘူးလေလောဘစိတ်နဲ့အသက်ရှင်နေတဲ့တခါတက်ဘာဖြစ်သွားဖြစ်တဲ့ရှုလိုက်တော့သိသွားတော့ဟောလောဘစိတ်နဲ့အသက်ရှင်နေတာလေသိသွားပြီလို့ဒီတော့တခါတက်တယောက်သိတာတပည့်ကဒေါသဖြစ်နေတဲ့ကကြွယ်ကသူဒေါသလေးပြန်ပြီးဒီကရနောက်ညာနဲ့ရှုလိုက်တဲ့အခါကျတော့ညာနဲ့ကသိရှင်နေတဲ့ဒေါသဖြစ်တဲ့ကကြွယ်တယောက်ကသိပြန်ပြီ။ဒါကြောင့်အညာဝိသရေစိတ်တံအညာစိတ်တံဤဥဒတိအညာတပါးသောစိတ်သည်ဤဥဒတိချုပ်အညာတပါးသောစိတ်ကဥဒတိဖြစ်မှန်ပါဗျာ။ဒါကုသောစိတ်ကဖြစ်တယ်တဲ့တခုသောစိတ်ကချုပ်တယ်နောက်တခုစိတ်မြင်တဲ့စိတ်ကဖြစ်တယ်မှန်ပါဗျာတပည့်ကြအဲတခုသောစိတ်က
တခုသောစိတ်ကဖြစ်ပါတယ်အဲအပြည့်ကိုဖြစ်တဲ့ကြီးဘယ်လိုမှကြောက်သိသိချာချာမှပါဒီစလုံးကမသေးပါဘူးအပြည့်ကိုအပြည့်ကိုဖြစ်နေကြည့်ပါဒါကဘယ်နဲ့ကြောင့်ဆရာဘုန်းကြီးအမြလောက်ဒီဓမ္မတွေမှားရပါလိမ့်မလဲလို့ဒီကတည်းကမေးလိုက်နော်အပြည့်ကိုအဖြစ်ကမကြည့်ဘူးခင်ဗျားတို့ကအပြည့်နဲ့သေးပြီးကလာအဖြစ်နဲ့ရှင်ပြီးကလာပြောနေလိုက်တာကြီးကိုမရှိဘူးသဘောကျလားအပြည့်ကတော့ပြည့်သွားပြီအဖြစ်နဲ့ဘာလုပ်နေတယ်ဆိုတော့အဖြစ်နဲ့ပြောနေတယ်ဆိုတော့ဥလာကမနာလားအခုတော့ဆရာဘုန်းကြီးကပဲလို့မအားတော့တော့မေးတဲ့ကအပြည့်ကိုအဖြစ်ဉာဏ်နဲ့ကြည့်ပေးပါဥပါအောင်ပဲလို့မပါလိမ့်အပြည့်ကိုအဖြစ်ဉာဏ်နဲ့ကြည့်ပေးလိုက်တဲ့ခါကျတော့ဘာမြင်ပါလိမ့်မလဲလို့မေးတဲ့ခါကျတော့ကိုယ်အနိစ္စကိုမြင်တယ်ကိုယ်ဒုက္ခကိုမြင်ပါဗျာကိုယ်အနတ္တကိုမြင်ပါဗျာကိုယ်ဒုက္ခသစ္စာကိုမြင်ပါဗျာဩဒီကြတော့မှာဩတို့ဝိပဿနာဆိုတာသစ္စာဉာဏ်မိကညာဆိုတာဟုတ်သားပဲကိုယ်ဒုက္ခကိုမြင်တာပါလားဘယ်လိုပါလိမ့်ကိုယ်ဒုက္ခကိုမြင်တာပါဗျာအဲကိုယ်ဒုက္ခကဒုက္ခသစ္စာကိုမြင်တာကလောကိမကသစ္စာကိုယ်ဒုက္ခကကိုမြင်တာကလောကိမကသစ္စာဩလောကိမတံရဘောဒါဒီလောကိမတံရဘောလောကုတ္တရာမင်းနီးပြီဘုရားပြောနေရဘုသည်တခုသောစိတ်ကတည်းရဲ့တခုသောစိတ်ကပြောတယ်ဆိုတော့ကောင်းပြီရှင်းညာဒါပြန်တခုသောစိတ်သေးတာကိုတခုသောစိတ်နဲ့ကြည့်ပါတို့လိုပြောတဲ့အခါကျတော့အသေးရှင်းနဲ့ကြည့်ပါဘယ်လိုမှားပါလဲအသေးကိုရှင်းနဲ့ကြည့်ရမယ်ဆိုတော့မသေးကြဘူးလားအဲ့ဒီလိုကြည့်ရတဲ့အခါကျတော့ကိုယ့်အသေးကိုမြင်လာပါလိမ့်မယ်ဘယ်လိုပါလဲညာကိုယ့်အသေးကိုမြင်လာပါလိမ့်မယ်ဆိုတာမထင်ရှားဘူးလားကိုယ်ဒီကောင်ကခန္ဓာကိုယ်ရံဘလောက်သင်နေကြုံဆိုတော့စိတ်တစ်ခုနဲ့အသက်ရှင်နေတာဖြစ်နေတော့ခொနဲ့ကဒကာဓမ္မတွေကြည့်တဲ့41နဲ့လှည့်ပြီးရှင်းနေတယ်41နဲ့သေးတာပဲအဲ့ဒီ41တွေသေးတာကိုကိုယ်ဒီကောင်နောက်ရှင်နဲ့ကြည့်ကိုယ်ဒီကောင်နောက်ရှင်နဲ့ကြည့်လိုက်တဲ့အခါကျတော့ဩကိုယ်ဒုက္ခကိုသိပြီခொနဲ့ကမောအောင်လို့ရတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးစိတ်ပြည့်ရပြည့်ဖြစ်နေတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူး။ဒါကြယ်တကယ်ဆင်မရတဲ့မသာတော်ရှာမတွေ့တဲ့အသေးဒုက္ခကိုကြည့်ခိုင်းတယ်။မသာတော်ရှာတွေ့သေးလား။ဘယ်မှန်သိငယ်တာလေးပြည့်စည်တာမသာတော်ပဲရှာတွေ့နိုင်မှာ။မသာတော်ရှာတွေ့တဲ့ဒုက္ခကတော့မကြည့်သေးပါဘူး။ဩလူတော့သေးတော့သေးရတာပဲจิตတို့ကအလောင်းလေးရလိုက်သေးတယ်လို့ကြွားနိုင်တယ်။ဟုတ်ကဲ့လား။ဒါကြောင့်အလောင်းကုန်မရလိုက်ကြခြင်းအဲ့ဒါကသာနာပါဘုရားကအလောင်းမရတဲ့အသေးကိုကြီးခိုင်းတာပါဘုရားဘာကြီးခိုင်းတာပါလဲအလောင်းမရတဲ့အသေးကြီးခိုင်းတဲ့အခါကျတော့ဒီလိုကြီးတဲ့ဒုက္ခရှိသေးရဲ့ရှိပါဘူးအဲ့ဒီကဒုက္ခတွေမြင်ပြီးကဖြစ်ပြမြင်ပြီးဖြစ်ပြမုံပြီးဒုက္ခတွေကြီးတော့အလောင်းမရတဲ့ဒုက္ခကြီးပါလားအလောင်းမရတဲ့ဒုက္ခကြီးပါလားလို့ကိုယ်ခန္ဓာကိုယ်ဉာဏ်ဆိုင်ကြည့်ပါကြည့်လိုက်တဲ့အခါကျတော့ဒုက္ခအစ်စ်ဆိုတာဒါကိုလို့ဆိုတဲ့အခါကျတော့ဖြတ်ဆိုဒုက္ခချုပ်ဒုက္ခချုပ်သွားတဲ့အခါကျလို့ရှင်မကင်က၈ပါးသွားပြီရှုတဲ့မကင်က၈ပါးပါအဲ၈ပါးသွားပြီဒုက္ခချုပ်မှပြည်တာနော်အေးဒုက္ခချုပ်တော့သမှုရိယာကသေးလို့ဏိယောဓကြီးကဘွားနဲ့ပေါ်လာပေါ့ဗျာပေါ်ဆိုသူပေါ်တာမဟုတ်ဒုက္ခချုပ်ပြီချုပ်တဲ့သဘောလေးပေါ်လာတာပါသဘောကျဒုက္ခချုပ်တဲ့သဘောလေးကနိဗ္ဗာန်ပါပဲဒကာရမတို့အဲ့ဒီနိဗ္ဗာန်မြင်တဲ့ဟောဒီမဉ္ဇဉ်ရပြီဆိုမှဖြင့်မက်ကလည်းဒီချိန်ပဲပေါ့ဒီချိန်ပဲပေါ်ပြီဘယ်တော့မှလည်းဒီချိန်ကချုပ်ပြောက်သွားလဲသူတတ္တိတော့မချုပ်တော့မက်ကတော့ချုပ်သွားတာပဲသူလောက်ထားတဲ့အဲဒီဘာတကပိတ်ထားတာဘယ်တော့မှဖွင့်လို့မရဘူးဘာကြောင့်ယက်တိစိတ်ပြောက်ချုပ်တာနာတွေကောဘယ်တော့မှမဖြစ်တော့ဘူးသူလောက်ထားခဲ့တာထုတ်တော့ရှုပ်တာပဲသူကရှုပ်ပင်ရှုပ်သွားတာပဲကပိတ်တာပဲတော့ဖွင့်သေးဘူး။အင်းခொညာစေစာပိဌာဏနေအပပကတုံဆိုတဲ့6ဌာနတွေကိုဖြစ်သေးရဲ့လား။ဖြစ်ပါဘူး။အင်းဒါဘယ်လိုလုပ်ကြရတာလဲ
မဲ့လုတ်ထားခဲ့တာဆိုတာသိကြပဲဒါကြောင့်အကုပ္ပာမေစေတောဝိမု ക്തി ဘယ်တော့မှမပြတ်တာသူ့ဘွားဒါဖြင့်တရားဓမ္မတွေကအနှစ်ဆိုတာသူပဲရှင်းရလားဒါဒါဖြင့်ရှုပုံရှုနေกว่าဆရာဘုန်းကြီးကတရားကျွဲရှင်းပြရှင်းပြတော့ဗုဒ္ဓမကိုဒုက္ခကိုမြောင်ကြီးနောက်ကြတဲ့ဒီဒုက္ခညာရင်လည်းမုန်းပါလိမ့်မယ်နောက်ဒီဒုက္ခညာရင်လည်းမလိုချင်ပါဘူးမလိုချင်ဒုက္ခတွေပါဖြစ်မယ်ထင်ဆုံးသွားရှုပ်သွားလိမ့်မယ်ဆိုတော့ဒုက္ခနိရောဓနိဗ္ဗာန်ခန္ဓာနိရောဓခင်ဗျားတို့ကိုယ်ခန္ဓာကိုယူရတာပဲခန္ဓာကိုချုပ်သွားပြီသဘောပါဗလားဒါဖြင့်ခန္ဓာနိရောဓနိဗ္ဗာန်ဆိုတာကျေနပ်ဒါဖြင့်ခန္ဓာချုပ်တာကနိဗ္ဗာန်ချုပ်မှန်းသိတာကအဲ့ဒီမဉဏ်ရတော့မှခொနဲ့ကတော်တဲ့ဓာရှိရှိကံဒီတကလားအနစ်ရှာလာတဲ့ပုဂ္ဂိုလ်ဟာဘုရားဓမ္မတို့ဘာသာပြန်သွားတယ်နဲ့တူပါလိမ့်ဒါဖြင့်လူရကိစ္စပြီးပြီလူရကိစ္စဆိုတာတရားလားမှန်နေတယ်ဃာရမတော့အပေကတက်လာတော့မှဇာအပေဇာတိဖြစ်မယူတော့ပါဘူးအပေဇရာဖြင့်မယူတော့ပါဘူးအပေဗျာတိမရဏတွေဖြင့်မယူတော့ပါဘူးအနှစ်ပဲလူပြေလာယူပါတော့မယ်ဆိုပြီးကြတာလာလိုက်တာအနှစ်တကယ်ရသွားတော့ပညာရှိဖရာလောင်းသူတော်ကောင်းတွေကဖရာမျက်စိရှိတဲ့ပုဂ္ဂိုလ်ရိယာမျက်စိရှိတဲ့ပုဂ္ဂိုလ်တွေအနှစ်ရှာလာတာအနှစ်ထမ်းပြန်သွားသောကြောင့်အနည်းသိတဲ့လူပဲလို့ချင်းမွရမှန်ပါဗျာမချင်းမနဲ့ချင်းမနဲ့လာအရှာလာတော့မှလည်းပဲနဲ့လို့တွေ့ရတယ်ဘာတွေ့တော့ချင်းမနဲ့အင်းဒါပြန်သူတီလာလေးနဲ့ရောင်းရွယ်လူကြီးရိုးနဲ့ရုံနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးဟုတ်ပါဘူးခင်ဗျာတပည့်ကြတီလာလေးနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးသမထာလေးနဲ့လည်းဘိညာဉ်လေးနဲ့အင်းမဲ့နဲ့မှာသူကဘာလုပ်သွားမဲ့နဲ့မှာတင်းတိမ်သွားတယ်ဆိုတော့မပြတ်နိုင်တာကြီးနဲ့မှာတင်းတိမ်သွားတာကိုသိကြဘူးလားသိပါပါဘုရားအေးအဲ့ဒီလိုသိလိုက်တဲ့ကောင်မှာဩတို့မပြတ်တာရမှာကိစ္စပြီးမှာပါလားသိပါပါဘုရားဒါလည်းမှတ်ကြပါသိပါပါဘုရားအဲ့တော့မပြတ်တာကိုလည်းခေါင်းငါညံ၃ညံနဲ့တက်လိုက်ရပါဘုရားဖြစ်ပြသည်ဒုက္ခသစ္စာမြင်တာကြီးအေးတော့အပေသောကြောင့်တရားတွေချုပ်တာကသမှုရိယတေတာတဲ့ဖြစ်တဲ့ဆုံးမြင်တာကနိရောဓသစ္စာဆိုတော့အဲ့ဒီသစ္စာဆိုင်မှာတရားကျွယ်အနှစ်ရမဉ္ဇဉ်အနှစ်ကိုရရှင်းရ gain ရနေဒီရင်တော်ကြရော